မဟုတ်ဘူးရှင်တပည့်တွေပေးတာလည်းပေးတာပေါ့ကျမတို့အတွက်အမြဲတမ်းဟင်းချက်စရာရှိတယ်ဘာလဲဆိုတော့ဒီကြောင်ကြီးထဲမှာပေါက်နေမကြီးပင်ကြီး14ပင်ရှိအဲ့ဒီမကြီးပင်ကြီး14ပင်အရွက်နုကလေးကကျမတို့ခူးစားတာဆရာမမရတော့မကြီးရွက်နုတော့မကြီးရွက်ကိုတုတ်စားတဲ့ချက်စားတဲ့ချီချက်တောက်တယ်မကြီးဒီစိမ့်လေးတွေပေါ်လာတော့ထောင်းပြီးငပီလေးနဲ့ကြော်တယ်တိတဲ့ရွံ့မြင့်လေးဖြစ်သွားတော့ကျမတို့ကတခါချင်းရီချက်စားမဲ့လာပြီးဆိုစားလေးနဲ့ဆုပ်ပြီးဖမ်းမလင်းနဲ့ထည့်တာနောက်တစ်ခါကျတော့ထပ်ပြီးမကြီးရွက်ကနုပြန်တယ်เนาะတနှစ်လည်းမကြီးရွက်တနှစ်လည်းမကြီးရွက်ဆိုတော့ကျမတို့သတင်းနေရလဲခလေးတွေကတဆင့်ရွာတဲ့ကိုကျမတို့သတင်းနေဖြန့်နေလေဒီခလေးတွေကเนาะဒီထဲမှာဆရာဆရာမတွေပါရင်ခလေးတွေចောင်းသားတွေကိုသတိထားဒီခလေးတွေက inform ပါတယ်အမလီကျမတို့ကိုသူတို့ကရွာထဲမှာကိတ်ရတယ်အမလီចောင်းဝဆရာမနှစ်ယောက်လေတိလာသမင်းလေးတပူချက်စားတာတူးတာနဲ့ကုန်တာပဲစားတာနည်းနည်းလေးနဲ့ဆ iam မနှစ်ယောက်ဆိုတော့လူကြီးတွေကသာဝနေတာနည်းနည်းလေးပဲကုန်တယ်ဟင်းဘိုးကလည်းနှမျောလိုက်တာတော့ဘာမှဝယ်မစားဘူးတိလာဟင်းထုတ်တဲ့လာရတာနဲ့ဟောဒီကြောင်းနဲ့ပေါက်နေတဲ့မကြီးပင်ကြီး14ပင်ကိုခူးပြီးတော့မကြီးရွက်တယ်မကြီးသီးတွေချက်စားတာဆ iam မတွေကအဲ့ဒီလိုကျမတို့သတင်းတွေကိုရွာတဲ့ဖြန်တော့ရွာလူကြီးစီကိုဒီသတင်းကရောက်သွားရောက်သွားတော့ရွာလူကြီးကမကြီးရွက်တယ်ကြီးနှစ်ပတ်လည်းချက်စားနေတဲ့တို့ရွာเจ้าကဆ iam မတွေကြာရင်ဝင်းလျှောကြီးရဲ့လို့အောက်မေ့တယ်ထင်ပါရဲ့ရှင်ညနေစာကြွေးကြမယ်ရွာလူကြီးကဒီကလေးတွေအတင်းပြောတာခက်ကောင်းကောင်းဖြစ်သွားတာပေါ့နော်အဲ့တော့ရွာလူကြီးကကျမတို့အတွက်အစည်းအဝေးလုပ်တယ်ဆဆ iam မတွေကိုဟောဒီမှာเจ้าသားရှိတဲ့အိမ်ကเจ้าသားမိဘတွေကကြွေးရင်တနှစ်လုံးနေမှာတနက်ပဲကြွေးရမှာကွာဆ iam မလေးတွေကွာထင်းကြောက်ကလေးတွေစုပြီးတော့เจ้าထဲမှာစာတင်เจ้าထဲမှာထမင်းဟင်းချက်စားနေတာမကောင်းပါဘူးဆရာတော်ကြီးရတောင်းနေလဲစာကျွေးသေးတာပဲတို့ရွာကကျွေးရအောင်ပါလို့ရွာလူကြီးကမောင်းထုပြီးအစီဝေးခေါ်တယ်အဲ့ဒီအစီဝေးနော်ဆရာဆရာမတွေကိုထမင်းကျွေးဖို့အစီဝေးလို့လဲတည်င်းကြာရောမကြီးမြင်ကဟိုးတာပေါက်အနောက်ကသူ့ဘဲတဲလေးတွေမှာဘဲเจ้าညာနေပြီရွာထဲကိုဝင်လာခဲ့ခါတိုင်းမကြီးမြင်လာရင်ရွာထဲကဘသူကမှနှုတ်ဆက်နော်မကြီးမြင်ကိုမြင်လိုလိုနေအိမ်ထဲနေတဲ့လူကအပေါက်ကိုကြောပေးပြလိုက်ဆမ်းဝဲတဲ့ကုံစုံဆိုင်မှာမချင်းမြင်ဆမ်းဝဲရင်ဆမ်းမရောဘူးစီဝဲရင်စီမရောဘူးဆုံးမမလာခဲ့နဲ့အဲ့ဒီလိုမချင်းမြင်ကမောင်းထုတန်လဲကြာရောဆရာဆရာမတွေကိုထမင်းကျွေးရမယ်ဆိုတော့အဲ့ဒီနေ့ကရွာလူကြီးအိမ်ကိုသူကဆွတ်ဆွတ်ရွရွနဲ့ဝင်လာခဲ့အစီဝဲတဲ့လက်ရောက်ကိုသူကထပြီးတော့ပြောတယ်ကြော့ဆွေရွာလူကြီးနာမည်ဦးကျော်ဆွေကျမတို့ဆ iam တွေကလည်းဦးကျော်ဆွေလို့ခေါ်တယ်ဖုန်းကြီးကတော့ဦးကျော်ဆွေလို့ခေါ်တယ်မချေးမြင်ရတော့ရိုင်းလိုက်တာကျော်ဆွေတဲ့ကျော်ဆွေငါကပုချစ်ရဲ့အမေပါတဲ့ငါသမီးလေးကဆ iam တန်းထဲမှာရှိတယ်ဆ iam တွေကငါသမီးတနတ်ကြွေးချင်တယ်ငါ့ကိုတည့်ရပေးပါဆ iam ရဲ့ကျုပ်ကအဲ့ဒီလိုသွားတောင်းတာတော့တယ်မနေ့ကရွာလူကြီးမကောင်းလိုက်ပုံများတော့ကျုပ်ကိုခွေးငေါက်တယ်လို့ငေါက်ထုတ်တာတိလဆ iam ကြားသိချင်တယ်တော်ဘာလာလုပ်တာလဲရွာထဲဘာလို့ဝင်လာတယ်လဲခမရဘာကိစ္စကျုပ်ဆ iam မတွေကိုထမင်းကျွေးချင်လို့ကျုပ်ကိုတနက်ပေးဖို့လာတောင်းတာတော့နင့်ကိုပေးစရာလည်းမရှိဘူးအားလုံးလည်းလူစီသွားပြီရွာထဲလည်းလာစရာမလိုဘူးသွားဘယ်ရွာထဲလာစရာမလိုဘူးဒါငါမွေးခဲ့တဲ့ရွာပဲလေငါဆ iam မတွေငါသမီးလေးကိုတင်ပေးတဲ့ဆ iam မတွေကိုငါចောင်းသားမိဘတယောက်နဲ့ငါကျွေးပိုင်ကမရှိဘူးလားငါ့ကိုပေးပါတနက်အပေးနိုင်မှုဗျာလူလက်စီသွားပြီလို့ပြောနေခင်ဗျာဆွဲထုတ်ရမလားသွားဆွဲမရဲကျုပ်ကိုမောင်းထုတ်ဒီတော့ကျုပ်ကပြောခဲ့တယ်လေနေမပေးချင်နေပေါ့ကျော်ဆွေမနဲ့ဖြံဆ iam မတွေမြို့ကလာလို့ရှိရင်ဆ iam မတွေကိုငါကိုယ်တိုင်သွားတောင်းမှဆိုပြီးကျုပ်ကကနေဘဲချောင်းမထွက်ပဲဆ iam မကိုစောင့်နေတာကျုပ်ကိုထမင်းတနတ်ကျွေးခွင့်ပြုပါတော့ကျုပ်သမီးလေးရဲ့ဆ iam မတွေကိုကျုပ်ဒီတနတ်နဲ့ယေရှုဆက်ပြန်စေကျုပ်တခြားယေရှုမဆက်နိုင်ပါဘူးကျုပ်ကျွေးပြရစီဆိုတော့ကျမလေးအဲ့ဒီအမျိုးသမီးအဲ့ဒီမိန်းမရဲ့ရင်ထဲကစေတနာကျမမြင်လိုက်ရတယ်နော်ရင်ထဲကစေတနာကိုကျမမြင်လိုက်ရတာအော်ကြည်စမ်းပါအောင်သူ့ခမရပေါ့နော်ကျွေးကျင်ရှာလွန်းလွန်းနော်ချွေးတွေတန်နေတဲ့ငါ့ကိုလာပြီးခွင်တောင်းနေတာပဲသူ့စေတနာကိုကျမမြင်လိုက်ရတဲ့ခဏမှာကျမကလည်းချက်ချင်းလို့လက်ခံလိုက်ကောင်းပြီမချင်းမြင်ကျမလက်ခံပါတယ်ရွာလူကြီးဦးကျော်ဆွေနဲ့ညှိပြီးမချင်းမြင်ကိုကျမဘဲရဲ့ဘဲရဲ့ဆိုတာကိုပြောမယ်လေတနတ်ကျွေးပါမချင်းမြင်ကျမကပြောလိုက်တော့ तू ပြောပြီးပြန်သွားရှာရိုးရိုးမပြန်ဘူးအမလေးကျုပ်ကရွာလူကြီးကိုသွားအောင်ပါကြော်ဆွေနင်ပါတတ်နိုင်သေးလေဆ iam ကငါ့ကိုခွင့်ပြုလိုက်ပြီးကျုပ်ကသွားပြောအောင်ပါတော့သွားတယ်ရွာလူကြီးရှိမချင်းမြင်လည်းထွက်သွားတော့ကျမနဲ့အတူတူလုပ်တဲ့ဆ iam ကကျမကိုလာဆူတော့တာပဲနင်ဘာဖြစ်လို့သွားပြီးလက်ခံလိုက်တာလဲ तू ကကျမထက်နှစ်နှစ်ကြီးတယ်ဘာဖြစ်လို့သွားလက်ခံလိုက်တာလဲရွာလူကြီးကမသိတော်လို့ထမင်း
ဖွဲ့တာချမပေးတာကိုနင်ကဘာဖြစ်လို့သွားပြီးလက်ခံလိုက်တာနင့်ကိုဟိုကဆုံးပြူစားသွားတာနင့်ကိုတို့သွားတာပညာထကျောင်းဆရာမကမကျေးမြင်ကကျမကိုဆုံးပြူစားသွားလို့ကျမကလက်ခံလိုက်တယ်လို့ကျမကပြောတယ်ဒီတော့ကျမကလည်းပြန်ပြောတယ်ဆရာမမလိုက်ရဲရင်နေရခက်လေကျမကတော့လက်ခံပြီးပြီကျမထမင်းတနတ်သွားစားပြောင်းစားမယ်လို့ကျမကဒီလိုပြောလိုက်တယ်နင်လည်းပြူစားခံရပြီပွားစီပွားစီနဲ့သူကျမကိုမချေနှက်ဘူးဒါမှတကယ်တမ်းမကျေးမြင်ထမင်းကျွေးမဲ့နေ့လဲရောက်လာတော့အဲ့ဒီဆရာမကရှေ့ကထွက်သွားတယ်။ဘာဖြစ်လို့လဲ။လိုက်မစားရင်ကြံရိတ်ခဲ့ရင်ကြံရိတ်ခဲ့တဲ့ဆရာမပြူစားမှစိုးလို့။သူကကျမရှေ့ကနေထွက်သွားတယ်နော်။ထွက်သွားပြီးတော့ကျမတို့အဲ့ဒီဆယ်တော်ချောင်းလေးပေါ့နော်။ဆယ်တော်ချောင်းလေးကိုတရားလေးပေါ်ကနေကြော်ပြီးတာပေါင်းကိုကြော်ပြီးလေကင်းပေါ်နဲ့လေငါးလေးငါးခွက်လောက်ကြော်လိုက်တော့ဘဲချောင်းသားတွေနေတဲ့ဘဲတဲစုလေးကိုရောက်အဲ့ဒီဘဲတဲ့စုလေးမှာတခုတည်းသောတဲလေးထဲမှာနော်တခုသောတဲလေးထဲမှာကျမတို့ပဲလေတာအမိနှစ်ယောက်ထဲနေကြဖခင်မရှိရှာမအေးရဘဲချောင်းပြီးကျွေးတယ်ပုကျင်ကလေးကိုသူတို့တဲလေးထဲကိုဝင်သွားတဲ့တခဏမှာကျမရင်ထဲမှာတော်တော်နာကျင်သွားခဲ့တယ်ဘလို့နာကျင်သွားလဲအဲ့ဒီလဲနှစ်ခုကြားထဲမှာချောင်းလေးရှိတယ်အဲ့ဒီချောင်းပေါ်မှာဝါကတ်ကြမ်းလေးနှစ်ချက်ခင်းပြီးတော့လေးတိုင်ဝလုံးလေးတိုင်စိုက်ပြီးတော့ပီနာအိတ်တွေကပြီးပီနာအိတ်မိုးထားတဲ့ပီနာအိတ်တကားရွက်ကလေးနဲ့အဲ့ဒီတကားလေးကိုဖြန့်ပြီးကျမတို့ဝင်သွားလိုက်တော့ဖျားစုပ်ကလေးကတစ်ချက်ခေါင်းအုံးလေးကနှလုံးချင်းနှောင်းကိုနှစ်ဖက်နှစ်ဆဖြုတ်ပြီးတော့ဟိုဘက်နှစ်ဆထောင်ထားတဲ့ပုံမှာလိတ်ပြီးတင်ထားတယ်နော်ဟိုဘက်နှရံကိုကပ်ပြီးတော့အဲ့ဒါလေးပဲကျမတို့ပဲလေပုကျစ်နေတဲ့သူတို့တားမိနေတဲ့ဘုံပိတ်မှန်လေးကဒါလေးပါလားလို့ကျမမြင်လိုက်ရတော့ကျမရင်ထဲမှာနာကျင်သွားခဲ့ကြည်စမ်းမအောင်ဆင်းရဲလိုက်တာစီရရတဲ့ထဲသူခမတရွာလုံးကစုံမလို့ဆွဆွဲခံရသေးတယ်မချင်းမြပြည့်အဲ့ဒီထမင်းတနတ်ကိုကျမကဘယ်တော့မှမမေ့ပါဘူးเนาะဆရာကြီးရွှေဦးတော်ရဲ့မမေ့နိုင်သောထမင်းတနတ်ပေါ်ရှင်ကျမတို့ကိုကြွေးတယ်မချင်းမြကကြွေးတယ်ဟင်းကဘဲဥကြီးငါးမျိုးချက်ကြွေးလိုက်သူကဘဲចောင်းသမားဆိုတော့ဘဲဥကတော့ special လေးဘဲဥကြော်ရဲ့ဘဲဥချက်ရဲ့ဘဲဥချင်းဘဲဥ hybrid ဘဲဥတုတ်ကျမငါးမျိုးဘဲဥကြီးငါးမျိုးပါတခြားအငန်လည်းမပါဘူးဆက်လည်းမပါအဲ့ဒီဘဲဥငါးခွက်ကိုကျမတို့တဲခင်းကြွတဲ့ဇပွဲရအပြန်စားသူတို့သားမိနှစ်ယောက်အဝတ်ထည့်တဲ့တကောက်ဖာလေးပေါ်မှာရေစနှုတ်ပစိုးလေးခင်းတာဘဲဥငါးခွက်ကစောင်းနာစောင်းနော်အဲ့ဒီတကောက်ဖာလေးအတိုင်းဘဲဥငါးခွက်တင်ထားပြီးကျမတို့ဆရာမလေးတွေကဟိုတုန်းကတမဝရမထုတ်တဲ့တန်စလုံးလေးတွေနော်အနီရီကလေးတွေအပြာရီကလေးတွေအဲ့တန်စလုံးလေးတွေတဲ့ကိုထမင်းထည့်ပြီးကျမတို့ကလက်ဖွားပေါ်တင်ပြီးထမင်းစားခဲ့ရကျမနဲ့အတူတူစားတဲ့ဆရာမကကျမထဲအများကြီးကုသိုလ်ရတယ်။သူကထမင်းတက်လို့တွတ်လိုက်တိုင်းဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာဗုဒ္ဓံသရဏံကိစ္ဆာမိဓမ္မအိုးသရဏဂုံနေတီးပြီးတော့သူကထမင်းတက်လို့တက်လို့စားနေတာကျမကတော့မျိုးမချခဲ့ဘူးနော်ဘာဖြစ်လို့မျိုးမချလာလဲစီရတဲ့ထဲအာကိုစီရနော်ယောက်ျားတနာမရှိရတဲ့ထဲဖခင်မဲ့ရရှာတဲ့ထဲမှာတရွာလုံးကစုံမလို့ဆွဆွဲပြီးဘဝနှိမ့်ကြရတဲ့ထဲကိုဘယ်နဲ့ဒီရုပ်စုမှုကြီးနဲ့သူတို့ခမရဘဝဆိုးလာကြည်လားကျမမျိုးမကြခဲ့ရင်းနေနစ်နေခဲ့ကျမထမင်းစားရင်းနဲ့တွေးတယ်ဒီသားမိနှစ်ယောက်ရဲ့ဘဝကိုငါဘလို့ကယ်တင်ရမလဲဆိုတဲ့စိတ်ကျမအဲ့ဒီလိုဝင်မိတယ်နော်ဒီသားမိညက်ဘဝကိုငါကယ်တင်မယ်လို့ကျမဆုံးဖြတ်လိုက်ကျမအသက်ကို50ကျော်ပါပြီ။ကျမဘဝတလျှောက်လုံးကိုပြန်ကျင်ပြီးပြုတ်ပြုတ်ခဲ့တဲ့များသောကုသိုလ်ကောင်းမှုတွေထဲမှာဒီကုသိုလ်ကိုကျမပီတိဖြစ်ရဆုံးပါပဲ။အဲ့ဒီနေ့ကျမထမင်းစားပြီးပြန်လာတော့ညညာလုံးကျမအိတ်မပြောဘူး။သူတို့သားမိရဲ့နှိမ့်ကျနေတဲ့ဘဝလေးကိုငါဘယ်လိုကယ်ထုတ်ရမလဲဆိုကျမညညာလုံးတွေးတယ်။မနဲ့မိုးလေးငါနီးတော့ကျမအဖြေပေါ်ခဲ့တယ်။ကျမသူတို့သားမိနှစ်ယောက်ရဲ့ဘဝကိုဘယ်လိုကယ်တင်ခဲ့လဲ။ကျမကတရားလုံးကပစ်ထားတဲ့ကျင်ထားတဲ့ဖယ်ထားတဲ့အဲ့ဒီမချင်းမြင့်ကိုကျမကပေါင်းခဲ့တယ်။မချင်းမြင့်ကိုကျမကြောင်းကိုခေါ်ပြီးတော့ရော့မချင်းမြင့်အုံးစီဟောတာကပြီးအုံးစီကိုရွှဲနှောင်လို့ပြီးစပတ်လေးပတ်မချင်းမြင့်ဟောဒီမှာကြောက်ပြင်ဟောဒီမှာတဏ္ဍခါတော့တဏ္ဍခါလိမ့်မှာပေါ်မချင်းမြင့်မျက်နှာကြီးတစ်ခုလုံးကလည်းတင့်တိတ်တေမဲလို့နော်အဝတ်စားလေးနဲ့တတ်တတ်ရရဝတ်မှာပေါ်အမြဲတမ်းချွေးစော်နမ်းနေတာပဲရော့ဒီအဝတ်စားလေးကိုဝတ်ကျမအဝတ်စားဟောင်းလေးတွေပေးသူ့ကိုတင်ပေးရတာအခက်ဆုံးကတော့သွားတိုက်တာပဲသွားတိုက်ဘူးနဲ့သွားတိုက်တန်းသူတခါမှမတိုက်ဘူးဆယ်တော်ချောင်းလေးထဲမှာမချင်းမြင့်ဟောဒီသွားတိုက်တန်းလေးပေါ်မှာဟောဒီသွားတိုက်ဆိတ်ကိုညစ်ပြီးရင်သွားကိုတိုက်မချင်းမြင့်နှစ်ခါသုံးခါတိုက်ကျမကအဲ့ဒီလိုတင်ပြီးတော့မချင်းမြင့်တတ်တတ်ရရကလေးဖြစ်လာခဲ့အဲ့ဒီရွာလေးမှာကရွာထဲမှာအ
အင်ဂျီလေးက80 80ရှိမှရွာလေးကကြီးတဲ့ခါကျတော့အလူရှိရှိမင်္ဂလာကောင်းရှိရှိဖုန်ကြီးကျောင်းထဲမှာလာပြီးချက်ချပြုတ်ကြဖုန်ကျောင်းထဲမှာအမြဲတမ်းမိဖို့ချင်းကြီးကတူးထားတာလေကားနဲ့ဆင်းရတယ်အဲ့မိဖို့ချင်းကြီးတွေကိုဆင်းပြီးချက်ကြရွာအဲ့လိုလူမင်္ဂလာကောင်းရှိပြီဆိုလို့ရှိရင်တရွာလုံးကဒီမှာဆန်လာရွေးကြတယ်ကျက်သွန်းနေလှီးကြပေါ့နော်အဲ့ဒီလိုတရွာလုံးကဝိုင်းဝင်းလုတ်ကင်နေတဲ့အချိန်ခါမှာမချင်းမြင်ဒီဖုန်ကြီးကျောင်းကိုမလာဝင့်ရှာဘူးသူခမရဗုဒ္ဓဘာသာဝင်ဖြစ်ပါလျက်ကနဲ့ဖုန်ကြီးကျောင်းကိုလာပြီးတော့ရဟန်းတန်ဃာကိုတော့ဝတ်မချဝတ်နဲ့ဘဝနဲ့နေခဲ့ရတယ်။ကျမကအလူမင်္ဂလာတောင်ရှိလို့နော်။ရာသူရာသားတွေချက်ချပြုတ်ချဝိုင်းညဝင်းညပြီဆိုရင်ခလေးတယောက်ကိုသူကမချင်းမြင်ကိုခေါ်ကြည့်။မချင်းမြင်ကိုခေါ်တော့မချင်းမြင်ရောက်လာ။ကဲမချင်းမြင်လာ။ဟောဒီမှာချက်သူလီမချင်းမြင်ရော့ဆန်ရွေး။ဟောဒီမှာမချင်းမြင်ရင်းနှွေးအိုးတွေရင်းနှွေးခက်လာကိုမိထုတ်။မချင်းမြင်ပကန်းနေများနေပြန်ပြီးဆေးလိုက်အောင်မချင်းမြင်။မချင်းမြင်သမင်းစားတော့လေ။ကျမပြောသမျှခိုင်းသမျှသူလှုပ်ရှားတယ်။မချင်းမြင်ချက်တော့လှိတဲ့ဘန်းကိုဘယ်သူမှဝင်မလိဘူးမချင်းမြင်ရွေးတဲ့ဆံဘန်းကိုဘယ်သူမှစပလုံးတစ်ထောက်ဝင်မကောက်ဘူးမချင်းမြင်နဲ့သမီးအတူတူဘယ်သူမှမစားဘူးမချင်းမြင်ပကန်းဆေးတဲ့နေရာကိုဘယ်သူကမှမျက်စောင်းထိုးလို့တောင်မကြည့်ဘူးဘယ်သူကမှဝင်မဆေးဘူးကျမကဝင်ဆေးတယ်နော်ကျမကဝင်ဆေးတယ်လက်မောင်းကိုပင့်ပြီးတော့မချင်းမြင်နဲ့ကျမပကန်းနေဆေးတော့ရွာကအပြိုလေးတွေကအိုးဆီယမကြီးစမအောင်ဆီယမပကန်းနေဆေးနေတယ်ဖေဖာရှင့်သမီးတို့ဆေးပါမယ်ကျမတို့ဆေးပါမယ်ရပါတယ်သမီးရဲ့နေပါဆီယမလည်းဆေးနိုင်ပါလေမဟုတ်တာဆရာမရဲ့ဘယ်နဲ့မဟုတ်တာဆရာမသူများစားပြီးသားပကံနေဆေးရမယ်လို့ကျမကိုဖဲဖဲပြီးတော့ရွာကအပြူလေးတွေကပကံဝင်းဝင်းဆေးကြတာရှင့်သူတို့အတူတူပကံဆေးနေတာမချင်းမြင်နဲ့တူတူဆေးနေတယ်လို့သူတို့မေ့သွားပြီနော်ဒီလိုနဲ့ထားပါတော့တို့ပြောကြတာဆိုကျမနဲ့မချင်းမြင်နဲ့ပေါင်းတော့ရွာကကျမနဲ့မချင်းမြင်ကိုတွဲပြီးမြင်းလာခဲ့ဘယ်မှာကျမကိုစုံပြူစားလို့လဲဘယ်မှာကျမကသဘင်နေအထွေးလိုက်အံလို့လဲရှင်မချင်းမြင်ကစုံမဘယ်မှာဟုတ်လို့လဲလို့ကျမကတက်တည်ပြခဲ့ရွာတဲ့တဖြည်းဖြည်းနဲ့မချင်းမြင်ကိုအမြင်ကြီးလာခဲ့တယ်ဟုတ်သားပဲဆရာမတောင်ပေါင်းတာနော်မချင်းမြင်စုံမဆိုကြာပေါ့ဆရာမညှင်းတယ်တုံငယ်နဲ့ဖြစ်တာကြာပေါ့ဒီလိုနဲ့တစတစနဲ့မချင်းမြင်ကိုခေါ်သူနှုတ်ဆက်သူအိမ်ဆိုင်ကလေးတွေကလည်းဆန်ရောက်လာခဲ့ပြီးဆီရောက်လာခဲ့ပြီမချင်းမြင်ကိုကျမနဲ့တွဲမြင်လာခဲ့ပြီကျမဘက်ကိုပါလာခဲ့ရွာခရက်ကနော်ကျမကဘက်ကိုပါလာလို့တကယ်လို့များမချင်းမြင်ဘက်ကိုပါသွားရင်ဆရာမတော့ဆုံးတက်နေပြီဆိုကျမကိုခဲနဲ့ထုတ်လို့မှာရွာရက်တည်းတိတ်ကြောက်ဆရာကောင်းတယ်ကျမတကယ်ရင်ဆိုင်ခဲ့ရနော်ဒါအဲ့တော့ကျမမချင်းမြင်ကိုသူတို့အမြင်ကြည်လင်းလာကြကျမတပည့်လေးတွေလေးတန်းဖြည့်ပြီးအောင်သွားကြတယ်12ယောက်ရှိတယ်အဲ့ဒီနှစ်က12ယောက်ကျမလာကစား2တန်း12ယောက်ရှိတယ်အဲ့ဒီ12ယောက်ကကျမတင်ရင်တင်ရင်နဲ့လေးတန်းရောက်လာတော့လေတန်းကျမတို့ခေတုံးကအစိုးရစေဟိုးတောင်ဘက်ကလေတန်းကြောင့်ရှိတဲ့လွန်တောင်းကြောင့်ကိုသွားပြီးဖြေရတယ်ရှင်ကျမတို့လှဲတွေနဲ့သွားပြီးဖြေကြတယ်ကျမတပည့်လေးတွေ12ယောက်စလုံးစာမပွဲအောင်နဲ့လေတန်းအောင်နဲ့အဲ့ဒီရွာမှာဘယ်တုန်းကမှလေတန်းမအောင်ခဲ့ဘူးအောင်မဲ့အောင်တော့12ယောက်လုံးလုံးအောင်နဲ့ရွာကဂုံယူလိုက်ကြတာအဲ့ဒီ12ယောက်နောက်နှစ်9တန်းကိုရောက်တော့လွန်တောင်းကြောင့်ကိုရောက်သွားကြကျမကြောင်းလေးကမူလာတန်းချီရှိတာဆိုတော့သူတို့အဲ့ဒီနောင်ကျောင်းကိုသွားမယ်ဆိုရင်ကျမတို့စာတင်ကျောင်းလေးကရွာအထွက်မှာရှိတော့မူလာနာတော်ကတင် जा ပေးလိုက်တဲ့သူတို့ဆရာမကျမကိုခလေးတွေကဝင်းဝင်ပြီးကြော့ကြတယ်စပိန်လေးတွေကလင်းကလင်းနဲ့ဝင်းလာဆရာမသမီးတို့သားတို့ကြောင်းသွားတော့မလို့လူနောင်ကျောင်းကိုပျော်ပျော်ပါပါကြီးကျမကလည်းပီတိတွေဖြစ်ရတာပေါ့ငါခလေးတွေငါတပည့်လေးတွေငါတန်းရောက်သွားရှာပြီလူနောင်ကျောင်းတက်ကြပြီကျမကိုကြော့ပြီးတော့အဲ့ဒီဘိန်းလေးတွေနဲ့ထွက်သွားရင်ကျမကလိုက်ပြီးငေးတယ်ဒါပေမဲ့အဲ့ဒီထဲမှာပုချစ်မပါဘူးပုချစ်ကြောင့်ဆက်မတက်နိုင်ရှာဘူးရှင်ငါးတန်းကိုသူမတက်နိုင်ရှာဘူးကျမကလည်းမင်းတို့ပုချစ်မပါဘူးလားလို့ကျမဘယ်တော့မှမမေးပါဘူးဘာဖြစ်လို့လဲဟုတ်တယ်ဆရာမပုချစ်ကြောင့်ဆက်မတက်နိုင်ဘူးလို့သူတို့ဖြေလိုက်ပါကိုကျမကနားနဲ့မချောင်းမချားရက်တော့ကျမကမမေးဘူးဒီလိုနဲ့ကျောင်းနေဖွင့်ပြီးတလခွဲနှစ်လလောက်နေတော့ကျမကျောင်းလေးတဲ့ကိုမချင်းမြင်ကဆုံပေါက်ပြီးဝင်လာချွေးတွေတန်နေနဲ့တခါတည်းထမင်းကြီးဆွန်းအောင်ဆွဲပြီးတော့ဝင်းတာအာရနဲ့ပြေးဝင်လာဆ iam မရေဆ iam ဆ iam ရပဲပုချစ်ကိုကျုပ်ကြောင်းအပ်ခဲ့ပြီးတော့တယ်မချင်းမြင်ကိုနှမ်းကြည့်လိုက်တော့ချွေးတွေနဲ့မချင်းမြင်ဘယ်မှသွားအပ်တာလဲ။အော်ဆ iam ကလည်းငါးတန်းဆိုတော့ဆ iam ကြောင်းအပ်လို့မရဘူးလေ။ဟိုးလွန်နောင်ကြောင်းကျုပ်အပ်ခဲ့ပြီးသိလားဆ iam တပည့်လေးငါးတန်းတက်နေပြီ။ကျမကအင်းလည်းမလုပ်ဘူးအဲ့လည်းမလုပ်မလုပ်တော့မချင်းမြင်ကကျမကိုဆ iam ဝင်းမတာဘူးလားယင်ပုချစ်ကလေးကိုငါးတန်းအပ်လာတာဆ iam ဝင်းမတာဘူးလားကျမဝင်းမတာဘူးမချင်းမြင်ကျမကပြောလိုက်တော့သူမဲ့သွားတယ်ဘာဖြစ်လို့ဝင်းမတာတာလဲဆ iam ရဲ့သူ့အတန်းတွေတုံးလာတယ်မျက်ရည်တွေဝဲလာဝင်းမတာဘူးမချင်းမြင်လို့အဲ့ဒီလွန်နောင်းချောင်းကို
tua atau macam ni aku tidak ngaran no, ngaran awal yang cawatan awal no, kuna dah awal no, sedang udah ya me, sedang awal tu yang macam ni lunang yang mah, sedang luar no, kurang sedang so macam ni, oh Maria sura muzi tua dia mah, eri Maria sura muzi kurang ni sedang awal tu yang, oh mana le suami orang itu tak tu sura lenet tua dia awal macam ni. Pinya kiri ga silun lah barai, macam ni tak naik memang cuma bu, cuma kat di lupa lor, macam ni cuma aku ciri cuma beroma memilih, no, cuma beroma memilih, cuma aku kenal dek cina siapa, cemnya mado, juga dari tibi babi siapa ya, aye nunga cemnya mabu, aku cemnya, amali aku juara ni. Jemnya aku lupa kainnya lalu kahdaun cara. Jemnya wisho kebawa. Jemnya kosai lagi bawa. Jemnya Maria aku zewa bawa. Jemnya insang lagi bawa. Jemnya tinggi bawa dua bawa. Jauli aku lupa lalu kahdaun cara. Jauli aku lupa bima masih. Jauli milikku. Jauli jauh edi sungkan down thamah siapa ya. Jauli milikku je. Tukamnya kalibu apa mati benar mewahlah. Kalibu apa kerja. Tiada lama semua temilu. Kau kejar siapa. Jauh semua mahupu, jauh tu milih le semua tapi mahupu siapa. Tapi macam tu, jauh tu milih macam yang dengan ni, tapi lom ni ke yang. Jauh ngap yang lain, ame jauh jauh menerima nama, jauh ko bangun le masih. Tadahan tu jauh lom ngap semua tapi lo pula, tapi sedeh jauh muda aje nama lo, puji kelihat. Jauh ngap yang lain, yang lain, macam ye lewe ni pula, jauh jinin nalo no. Tapi macam jauh ngap pula deh, ngap tapi ni jauh ni yang. Ni jauh ni mah di bawah kan lumai lo, juga pucuk edilu apa baby thakera siamai, aku lor liran angtawi, juga thama batu, boleh ayo ni muka abu ti lah siama, tuju alamah semua temilu kau ni deh besar dia ni biro, siama lo kau ziam, juga temilu jauh siama piang juga thama, cuma macam ni gua jom ni sih, no macam ni mian na ti biro, no tu ye mana gua cuma kah jom. Hobi, dasar yang macam ini cuma yang mana, cuma le kuniba mes. Tapi baru cuma tu, ne macam ini ne, bangun biru, puji kelingu cuma tu jangkah kejar. Erong aja cuma ye lasa, telama kunia ngase cuma ya, cuma miban bau ngaya keruar, cuma nia ngase, cuma le tema kain tabi, cuma lasa terdai puji ku kopi yo misa opu kerabu cuma pasan daya, amiran kopi, aku ke eri lasa. Cuma yang ada lazat, kau ni yang ada lantau ini, kau tu si mamu. Cuma orang orang terus tung laut desa. Aduh, di kalau cuma kak saupu kenamu tiapi, cuma jatuh lembak, terlalu ngasai lek, jatuh lembak ngasai biar lazibok, ngasai bu cuma saupu, cuma letema, mumbu ngasai bepu. Adi mumbu ngasai bu cuma kak ya saupu ya dapat yang si bu lula galui. Cuma ada naik zoom, ni jadi lorang wemsa, ngaca pupu, se pupu, cuma tu beli u, baca lu. Di luar cuma ni macam ni, nak bang biru, di kiri u cang tak kejar, di kiri le boleh atau apa? Macam ni, cuci sedia, boom ya rabo, taro. Bukan, di kiri u cang siapa ni piang tu jual ke, cang siapa ni piang tu ke? Aku lu, terjah yang biso, ye la geror, tami ni, ye la la bi geror jah. Cuma aku tui dek kah tui dek, matui dek kah matui dah miar dek. Labi soyan cuma aku matui ni, turu koror dek pisiliu tah biro, tami ni am, eri, mereka apa aku piang tua cajian. Tiada tu cuma aku puji aku tui dek piore, puji. Ni siapa aku aku lu, lala bi magetor ni. Siapa Yesus aku, ni degai tiba dek solusi, di lo pisili ni lah magetor ni. Ni jauh ni ya, jauh ni deh mah. Saji tak keli, tu dong bila. Eh rasa mah Yesus sadar, rasa mah kanyu me. Lala mageron ni lo, cuma kapi olai lo, cuma tu beli ya natau syar. Puji ha, berapa mah mio jauh, syang mio. Hari jauh ni ya siye deh soye. Eri siye deh jauh ni, pinya ye mio mu tua dong bi. Eri jual ni mu tua pilu dah. Cuma tu beli, dekai tu jauh siapa. Cuma kalau nama ibu saya dah siapa ye, tapi saji tak keli, thaulai bi. Cuma kat tila bi, saji dah solo, no, sahui dah lo, awam le, memahau puji, puji kat biolet lo, lukanya lagi dah lo, cuma kat nane lagi, oh puji biolet ya bi solo, cuma kat sahau tak dia, lukanya cuma kurai le lu, kalau sape sahau kiri deh, cuma kat adi, saji dah kiri deh, lupe deh, cuma tu siapa benda ya, adi biolet ni saji dah kiri deh, sakai jara, menero, no, cuma tu pinya ye ma, no, cuma tu pinya ye ma. Eri lu siapa siapa mari, mihaji lu deh.
ကျင်းတဲ့တော်ရီဖွင့်ပြိုးမှာတောဆူမှာမြို့ပါတယ်ဆိုတဲ့စကားရှိပါကျမကတောသူဖြစ်တဲ့အတွက်ကျင်းတဲ့တော်ရီနဲ့ပတ်သက်ပြီးလို့ရှိရင်ကျမကခံစားမှုအင်မတန်ရှိပါညနေကကျမတို့စကားပြောဖြစ်တယ်ဒီရွာကပညာရေးနဲ့ပတ်သက်ပြီးထူးချွန်တယ်ကျမအင်မတန်ဝန်တာပါနောက်တစ်ချက်ကျမဝန်မတာပါလေကျွန်တော်ရွာကလူငယ်တော်တော်များများဟာဟိုးမြို့ပြတယ်ဟိုးနိုင်ငံရခြားတွေကိုတွားပြီးအလုပ်လုပ်နေကြပြီဒီပြဿနာဟာကျမတို့တိုင်းပြည်ရဲ့အင်မတန်ကြီးတဲ့ပြဿနာဖြစ်ပါကျမကပူကျစ်ဆိုတဲ့တပည့်လေးကိုဆုံးမသမီးဆိုတဲ့ဘဝကနေပြီးကျမတို့ကြောက်ဆရာမဖြစ်အောင်ကျမတို့ကြောက်ဆဆရာမတွေကပြုစုပြောထောင်ပေးခဲ့ကြတယ်เนาะဒါပေမဲ့ကျမတို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့ဆိုရင်အဲ့ဒီလိုတပည့်လေးတွေတပည့်လေးတွေကကျမတို့တိုင်းပြည်ရဲ့တယံဇာတဖြစ်နေဖို့လိုတယ်เนาะပူကျစ်လို့တောချောင်းနေမှာလိုအပ်တဲ့နေရာတွေမှာထမ်းဆောင်နိုင်တဲ့သူတွေဖြစ်နေဖို့လိုတယ်ကျမတို့အခုဆိုရင်စင်ကာပူနိုင်ငံဖွံ့ဖြိုးတိုးတက်တယ်။ဘာနဲ့ဖွံ့ဖြိုးတိုးတက်တာလဲစင်ကာပူကပညာနဲ့တည်ဆောက်သွားတယ်။လူတရားစာတားကြီးနဲ့တည်ဆောက်သွားတယ်။သူတိုင်းပြည်ရဲ့ငါးဖန်စားတဲ့တငါသေးတွေကိုပညာတွေထည့်ပြီးတော့လူတရားစာတားကြီးနဲ့စင်ကာပူနိုင်ငံတည်ဆောက်သွားတာ။ဒီကနေ့အချိန်ထိစင်ကာပူနိုင်ငံမှာဘာတရားစာတားမှမရှိဘူး။ဆန်စပါးလည်းမထွက်ဘူး၊ကျွန်းတယ်လည်းမထွက်ဘူး၊ရေနံလည်းမထွက်ဘူး၊ကြောက်စိမ့်လည်းမထွက်ဘူး၊ရွှေလည်းမထွက်ဘူး၊တဘာဝတန့်ွယ်လည်းမထွက်ဘူး။အဲ့ဒါတွေကျမတို့တိုင်းပြည်အကုန်ထွက်တယ်။ကျမတို့ကကျွန်းတော်ကြီးတွေတတော်ကြီးတွေခုတ်လိုက်ပြန်ပြီကျမတို့ဆန္ဒတွေထွက်ပြတယ်တဘာဝပတ်ဝန်းကျင်ကဘလို့ဟာနေပူတယ်မိုးမရွာဘူးတတော်တွေခုတ်လို့ဟုတ်ပြီကြောက်စိမ့်တွေဖကန့်ဂျွန်းတရာတွေလန်လို့ကျွန်တော်တို့တဘာဝပတ်ဝန်းကျင်တွေပြည့်စည်ပါပြီကျမတို့ဆန္ဒတွေပြကြတယ်ကျမတို့လူတရားစာတတွေစိတ်ယိုထွက်နေတာကျမတို့သတိမထားမိကြဘူးလားအခုဒီရွာကိုပဲကြည့်ကျမပြောခဲ့ပြီကျမရွာလေးဆိုလို့ရှိရင်နော်ကျမရဲ့ဥဒိယဆိုတဲ့ရွာလေးမှာလောက်စားနိုင်တဲ့လူငယ်လူရွယ်မှန်တယ်ကျမတို့ရွာမှာမရှိကြီးဆောင်ကြက်နေအဖိုးကြီးတွေအဖွားကြီးတွေနဲ့ဘာမှမလုပ်ရှားနိုင်တဲ့ကလေးအမေတွေနဲ့ကလေးတွေပဲကြံရစ်ခဲ့တိုင်းပြည်အတွက်ဆိုရင်လည်းစဉ်းစားကြည့်စမ်းပါကျမတို့လူတရားဇာတတွေဒီကနေ့လူငယ်တွေရဲ့ရည်ရွယ်ချက်ကိုမေ့ကြည့်စမ်းပါဘွဲ့ရရင်နိုင်ငံသားကိုထွက်ပြီးအလုပ်လုပ်မယ်ဆိုတဲ့လူငယ်တွေ90ရာခိုင်နှုန်းလောက်ရှိပါထွက်လဲထွက်နေကြတာသူများနိုင်ငံကလူတရားစာတာတွေနဲ့တီဆောက်နေတဲ့အချိန်ခါမှာကျမတို့နိုင်ငံကလူတရားစာတာတွေဆုံးရှုံးနေကြတယ်။တဘာဝပတ်ဝန်းကျင်ပြတ်တာကိုမြင်နေရုပ်ဝတ္ထုတရားစာတာတွေပျက်စီးဆုံးရှုံးသွားတာကိုမြင်နေအင်မတန်အဖိုးတန်တဲ့လူတရားစာတာတွေပျက်စီးဆုံးရှုံးသွားတာကိုတော့ကျမတို့မမြင်ကြဘူး။တိတ်ပြီးနစ်နာတာအခုကျမတီဆောက်ပေးလိုက်တဲ့အဲ့ဒီလူတရားစာတာလေးပုကျစ်ကလေးကအဲ့ဒီမြေရိုးတစ်လျှောက်ကအင်မတန်ဆင်းရဲတဲ့ခေါင်းပါတဲ့ရွာလေးတွေကိုသူလိုက်ပြီးတော့နော်စာလဲတင်တယ်ခလေးတွေကိုစဖတ်ချင်းအလေးကိုလည်းပြိုးထောက်ပေးနေတယ်ပုချစ်ရဲ့လူတရားစာတာလေးကအဖိုးတန်လိုက်တာကျမတို့လူငယ်တွေနော်ပြုစုပြိုးထောက်ပေးမနိုင်မဲ့တိုင်းပြည်အတွက်ကောင်းကောင်းအောင်သုံးချနိုင်မဲ့ဆိုလို့ရှိရင်ကျမတို့တိုင်းပြည်ကစင်ကာပူနိုင်ငံကိုကြောတက်ဖို့ရဘာမှမခဲယဉ်ဘူးအများကြီးလည်းကျမတို့ကကြောတက်ခဲ့ပြီးပြီကျမတို့အကျယ်ဝင်းစင်ကာပူတက်တာတယ်တရားစာတာစင်ကာပူတက်တာတယ်ရှင့်ကျမတို့ကရင်ကျဲမှုအမွေအနှစ်တွေကျမတို့စင်ကာပူတက်အများကြီးတာတယ်ကျမတို့အဆဆရာကြော်တက်ခဲ့ပြီးပြီဒါပေမဲ့ကျမတို့ဘာမှရှုံနေတယ်လဲပညာမှရှုံနေအဲ့ဒီလူတရားစာတကိုတန်ဖိုးထားမှုပေါ်တွေမှာကျမတို့ရှုံပါတယ်ရှင်ဒါကြောင့်မလို့ဒီကနေ့တလိုင်းရပ်နော်တလိုင်းရဲ့ရာသစ်ကြီးပါအငိမ့်စားဆရာမကြီးများရဲ့အစရိယပူဇော်ပွဲမှာဆရာကြီးဆရာမကြီးများကတာဝန်ကျေပွန်စွာလူတရားစာတတွေကိုတိဆောက်ပေးခဲ့ပါပြီအဲ့ဒီလူတရားစာတာတွေကတိုင်းပြည်ရဲ့တရားစာတာဖြစ်ဖို့ရာကတော့တာဝန်ရှိသူတွေကသတိထားကြဖို့ ਨੇ ဒီကနေ့ကျမတို့တိုင်းပြည်မှာလူတရားစာတာရဲ့တန်ဖိုးဘလောက်ထိအရေးကြီးလာပြီဆိုတဲ့အကြောင်းကိုကျမကဒီ message လေးကိုပေးချင်တာပါနော်ဒီကနေ့ဆရာကြီးဆရာမညာရဲ့ဂျေဇူးတရားနဲ့ဟောဒီတလိုင်းရွာတဲ့ဂျေးရွာမှာဆရာဝန်တွေပေါ်ခဲ့ပြီးကျောင်းဆရာမတွေအများကြီးပေါ်ခဲ့ပြီးလူတရားစာတာတွေအများကြီးပဲပေါ်ထွက်ခဲ့ပြီးဆရာနဲ့တပည့်ဆိုတာပန်းနဲ့ပန်းထုတ်တဲ့ဖက်လိုပါပဲနော်ပန်းကမှွေတော့ပန်းထုတ်တဲ့ဖက်ကလေးပါမှွေရတယ်ရှင်ဒါကြောင့်မလို့ကျမတို့တလိုင်းရွာတစ်ကပညာတတ်လူငယ်မောင်မယ်များမိမိဤရက်ရွာအကျိုးကျေးဇူးကိုတည်ဆောက်နိုင်သောနော်မိမိတို့ဤရက်ရွာရဲ့တယံဇာတဖြစ်အဖိုးတန်သောနော်လူတန်ဖိုးရှိတဲ့လူများဖြစ်ကြပါစေလို့ဆုတောင်းရင်းဤကုန်းချုပ်ပါတယ်ရှင်ပြောပြသွားပါလားဆရာမစင်သူအားအစိုးပင်ကျေးဇူးတင်ရှိပါတယ်ရှင်
ဆက်လက်၍အစီအစဉ်လေးရာဆရာမသခင်သူအားမတန်တည်ပေးအပ်ပေးပါရဲ့ကျောင်းလောင်းဟောင်းဦးရဲ့ဆွေအားပြည်မြင့်ပေါ်တို့လေးစားစွာဖိတ်ခေါ်အပ်ပါရှင်ဆလဘီအစီအစဉ်9ရာဆရာနေဝင်းကြီးကိုရေးခြင်းကိုဖတ်ကြားသွားမှာဖြစ်ပါတယ်ရှင်ဆရာကြီးကိုအဖအဥပရွှေအမိ